အားလုံးမင်္ဂလာပါဒီကဖတ်ပြသွားမယ်ပုံမြင်လေးကတော့ပညာရှိကိုချိကပ်မိဝေတာဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်မိဘညီကိုမောင်မတတမိမိတို့အပြည့်တငယ်ချင်းများကိုလည်းဘ ഹു တုဒတစုံတစ်ခုရရှိဖို့ရ like and share လုပ်ပြီးမျှဝေကြရအောင်နော်ကဲပုံမြင်လေးကိုစားလိုက်ကြရအောင်ရှေးခါတုန်းကအမျိုးမြင့်မြတ်သည့်ဇနီးမောင်နဲ့နှစ်ယောက်တွင်တိဏကားဟုအမိရသောသားတစ်ယောက်ရှိလေသည်မိဘနှစ်ပါးကသူတို့ဤသားတိဏကားကိုတက္ကသိုလ်ပြီးမှဒီတာပါမောက္ခဆရာကြီးထံသို့အနံကအလာရတ18ရက်တော်ပညာရေးများကိုတင်ကြားစေလေသည်တိဏကားသည်18ရက်တော်ပညာများကိုစနစ်တကျလေ့ကျင့်ပြီးနှက်ဆက်အောင်တင်ကြားနိုင်ယူသဖြင့်ကျွမ်းကျင်တက်မြောက်ခဲ့လေသည်ထို့စဉ်ချိန်ခါဘာယာနတိပီဤအရှင်မင်းမြတ်သည်ဇနကားဟုအမိတွေ့လေသည်တိဏကားဤပညာပြေဝတော်တရင်ကိုကြားတည်သောဇနကမင်းကတိဏကားကိုပညာရှိအမတ်ကြီးဖြစ်ချီးမြှင့်မြောက်စားလေ၏ဘာယာနတိပီဤမနီမဝေးနေရ၌တောင်းရင်စားတောက်သောမျိုးလွင်များနေထိုင်သည့်ရွာတီဝါရှိလေသည်ထိုရွာ၌အဖိုးအိုတူဤဇနီးသည်အသက်အရွယ်ငယ်ရွယ်လွန်ပြီးရုပ်ရည်ကအလွန်ချောမောလှပပေသည်အဖိုးအိုကချောမောလှပတော်သူဤဇနီးကိုအလွန်ချစ်ခင်မြတ်နိုးပြီးအလိုလိုက်ထားခဲ့လေသည်ဇနီးတဲ့ကခိုင်းစေသမျှကိုစိတ်ချမ်းသာအောင်လုပ်ပေးသည်ဒီတော့ဇနီးတဲ့ကလင်နာပေါ်စိုးချင်တိုင်းစိုးနေပေတော့သည်တနေ့မနေ့တွင်အဖိုးအိုကအရကလဲ့လဲပြီးတောင်းရရန်အိမ်ကထွက်မီအပြုတ်တွင်ဇနီးတဲ့ကယောက်ျားဒီနေ့အတပြားတစ်ထောင်ပြည့်အောင်တောင်းလာခဲ့ပါအတပြားတစ်ထောင်မပြည့်မချင်းအင်ကိုပြန်မလာခဲ့နဲ့မိမဝဲစရာရှိလို့ပြောတာကြားတယ်နော်ဟုမှာကြားလီအဖိုးအိုကစိတ်ချငါမိမစိတ်ချမ်းသာစေရမယ်အတပြားတစ်ထောင်ရအောင်တောင်းခဲ့မယ်ဟုဆိုကတောင်းရန်ရဲ့အိမ်ကထွက်လာခဲ့လေ၏အဖိုးအိုသည်တရားဝင်တရားထွက်လိုက်ဝိတ်တောင်းရလေအခုမှအတပြားလေးရပဲရသေးပါလားအတပြားတစ်ထောင်စုလားမနေဘူးပဲငါမိမကငါလိုအိုကြီးမကြီးကိုယူထားတာငါမိမကိုစိတ်ချမ်းသာရအောင်အတပြားတစ်ထောင်မရမချစ်ဟဲ့လေတောင်းခံရမယ်အဖိုးအိုကဆိုလေ၏ထိုကဲ့သို့လဲ့လဲပြီးတောင်းရင်ရင်မွန်းတက်ချိန်သို့ရောက်လာခဲ့သည်အဖိုးအိုသည်ပူပြင်းသောနေရောင်၏အပူရှိန်ကြောင့်နွမ်းလျလာခဲ့သည်ဒီကိုယ်လုံးတွင်ထွေးမြကလည်းဆူရွှဲလာသည်နေပူဒဏ်ကြောင့်ရှောက်နေသောခြေလက်များလည်းမမှန်တော့ပေတောင်းရန်ရသည့်အတပြားကလည်းတစ်ထောင်ပြည့်ရန်300-400လူသေးသည်လူနေသောအတပြားရရန်နောက်တီဝါတို့တွားရောက်တောင်းရန်ရပေအုံမီထိုရွာတို့ရောက်ရန်ခီးကအတော်အလံဝေးလေသည်ခဏနာပြီးအမောပန်းဖြေရမယ်ပြီးမှခီးဆက်ရင်ကောင်းမယ်ဟုအဖိုးကတွေးပြီးတစ်ပင်ရိတ်တွင်ထိုင်းကအမောပန်းဖြေလေသည်ဘိုက်ကလည်းစားလောင်လာသည်မို့တီအိတ်နဲ့ထဲလာတော့ထမင်းတို့ကိုဖြေပြီးစားလေသည်မောပန်းနေတော့ကြောင့်ထမင်းထုတ်ထဲမှထမင်းတစ်ဝက်ကိုသာစားနိုင်လေသည်ကျန်သည့်ထမင်းကိုပြန်ထုတ်ကာတီအိတ်ထဲသို့ပြန်ထည့်ထားလိုက်လေသည်အစာကတော့ပြေးသွားပြီအခုမှရေဘူးပါမလာတာကိုသတိရမိတယ်ရေတောက်ချလိုက်တာအနီးနားရေရှာချီအောင်မအဖိုးကအနီးနား၌ရေရလို့ရညလိုက်ရှာလျက်တရေအိတ်ကိုနားနေရာတစ်ပင်ချင်း၌ချထားခဲ့လေသည်ဆန်းချောင်းတစ်ခုကိုတွေ့ရင်ရေတောက်ပြီးဆန်းချောင်းဘေး၌ခဏနားနေလေသည်ထို့အချိန်တွင်မွေဟောက်တစ်ကောင်ကအဖိုးဤတရေအိတ်ထဲသို့ဝင်ကခွေနေလေသည်အဖိုးကအမောပြေလျင်ပထမထိုင်၍နားဖက်သောနေရာရှိတရေအိတ်ကိုကြိုးဖြင့်ပြန်ချီကလွယ်၍အခြားရွာသို့ခီးဆက်ခဲ့လေသည်အခြားရွာထဲ၌လဲ့လဲတောင်းရန်ခဲ့တော်လဲအတပြားကတစ်ထောင်မပြည့်သေးပေထို့ကြောင့်အခြားရွာတီရွာတို့ခီးဆက်ရန်အဖိုးအိုကစဉ်းစားလေသည်အချိန်ကလည်းရှိနေသေးသည်အဖိုးအိုသည်အခြားရွာထိပ်သို့ရောက်လျက်မောပန်းလွန်တစ်ဖြက်တစ်ပင်ရိပ်အောက်သို့တွားကာတစ်ပင်ကိုမီရဲ့မျက်စိကိုစုံမိတ်၍မင်းနေလေသည်မောပန်းလွန်သောကြောင့်အိပ်ပျော်တကယ်သို့ဖြစ်သွားခဲ့သည်ထို့စဉ်အဖိုးအို၏နားထဲ၌အဖိုးအိုဒီနေ့တင်အင်ကိုမပြန်ဖြစ်ရင်တင်သေးရမယ်အင်ကိုပြန်ဖြစ်ရင်တင်စနီတေးလိုက်မယ်အထက်ပါဒရီပေးစကားကြောင့်အဖိုးအိုမှာလက်နိုးသွားသည်ငါဒီနေ့အိမ်မပြန်ဘဲနေရင်ငါတိတ်မယ်ငါအိမ်ပြန်သွားရင်ငါဇနီးတိတ်မယ်ဆိုပါလားငါဇနီးကခုမှတန်ငယ်ငယ်ပဲရှိသေးတာအသိမခံနိုင်ပါဘူးအဖိုးအိုဒီရွာထဲတွင်လက်လေတောင်းရာတ
သူဇနီးလိုချင်သောအတပြားတစ်ထောင်ကပြည့်သွားလေသည်ထိုအချိန်တွင်ထိုရွာမှရွာသူရွာသားများသည်တနေရာသို့အုပ်စုလိုက်တွာလာနေကြသည်ကိုအဖိုးအိုမြင်တွေ့လေသည်အဖိုးသည်လာလန်တိုင်းပြန်လာရာဘာရနတီမြို့အနီးသို့ရောက်လာလေသည်ထိုမှဤမှလာနေကြသောလူများကိုတွေ့နေရသည်တင်းတော့ဘဲကိုတွားကြပြီးဘာတွေလုပ်ကြမလို့လဲအဖိုးအိုကလမ်းလိုက်တွေ့သူတို့ကိုမေးလေသည်ဒီနေ့လာပြည့်နေလေပညာရှင်အမတ်ကြီးတင်ကတရားဟောပြောမှာမို့လို့တရားနာဖို့တွားနေကြတာဟာဟုတ်ပြီငါနားထဲမှာကြားခဲ့ရတဲ့အတန်တိတ်ပဲကိုပညာရှိအမတ်ကြီးကိုမေးမြန်းကြည့်ရင်ကောင်းမယ်အဖိုးကပညာရှိအမတ်ကြီးတင်ကထံသို့ရောက်အောင်တွားပြီးဒီနေ့သူဇနီးကငွေအတပြားတစ်ထောင်ရရတောင်းရန်ခိုင်းစီ၍တွားလာလှူရှားခဲ့ရပုံမိခနဲ့အိပ်ပျော်သွားစဉ်ကြားရသောအတန်ဤအတိတ်ပဲတို့ကိုတင်ကအမတ်ကိုမေးမြန်းလေသည်ပညာရှိအမတ်ကြီးတင်ကအဖိုးတင်းရေစားလို့စမ်းကြောက်စီရေတောက်သွားနေချိန်မှာတင်ဖွင့်ထားခဲ့တဲ့အတေးအိတ်ထဲကိုငွေစိုးတစ်ကောင်ဝင်ခွေနေတယ်တင်ကဒီနေ့အိမ်မပြန်ပဲရောက်တဲ့နေရာမှာအိတ်ဆက်ဖို့စဉ်းစားရင်းတီးအိတ်ကျူးကိုဖြေပြီးကျန်တဲ့ထမင်းထုတ်ကိုယူစားမယ်အဲ့ဒါဆိုရင်အိတ်ထဲကငွေကတက်လက်ကိုပေါက်လို့တင်မယ်တင်ကညမအိတ်ပဲအင်ကိုအရောက်ပြန်ခဲ့ရင်တစ်ဇနီးကအိတ်ကိုဖြေကြည့်မယ်ဒါဆိုရင်တစ်ဇနီးကငွေပေါက်ခံရပြီးတရားလိမ့်မယ်တင့်တည်းအိတ်ကိုဖြေပြီးအဝေးကိုတွားနေလိုက်ပါတင်နားထဲမှာကြားရတဲ့အတိုင်ရဲ့အဖြေကိုတင်တိရပေးလိုက်မည်ဟုအဖိုးကိုရှင်းပြလေသည်အဖိုးကတီးအိတ်ကိုကြိုးဖြေပြီးအဝေးသို့တွားနေလိုက်သည်ထိုအခါအိတ်ထဲမှငွေဟောက်ကြီးထွက်လာကပြင်းထောင်လေသည်တရားနာပရိသတ်များကအဝေးသို့အောင်ထုတ်ကြလေသည်ပညာရှိအမတ်ကြီးတင်ကကျွန်ုပ်နဲ့ကျွန်ုပ်ဇနီးအသက်ကိုကယ်တင်ခဲ့လို့ကျေးဇူးကြီးမားလာပါပေတယ်ပညာရှိအမတ်ကြီးရဲ့တရားကိုနာကြားပြီးမှပဲရွာကိုပြန်มาတော့မယ်တာဒုအဖို့တီပညာရှိထံချစ်ကပ်မိတော့ကြောင့်သူနဲ့သူဇနီးတို့အသက်ရှင်ချမ်းသာရာရခဲ့ကြောင်းကိုသူဇနီးအားပြောပြလေသည်ဒါကြောင့်ဒီပုံမြင်လေးကနေကိုမတိနားမလဲတဲ့အရာများကိုမိမိကိုနှိမ်ချလျက်တတိနားလေကျွမ်းကျင်ပညာရှိသူများထံမေးမြန်းတင်ယူနာခံကြားဖို့ရာခွန်အားပေးခြင်းပါတယ်နော်ဟုတ်ကဲ့ပါဒီဗီဒီယိုအတန်ဖိုင်လေးကိုလည်းတခြား message ငယ်ချင်းများနားဆင်လို့ရအောင် like and share လုပ်ပြီးဘဟုတုတအတလေးတွေမျှဝေလိုက်ကြရအောင်နော်နောက်လဲဒီလိုဘဟုတုတရစေမဲ့ပုံမြင်လေးများ movie recap နဲ့တခြားသတင်းတွေရှိရင်လည်းတင်ပြပေးသွားမှာမို့ကျွန်တော်ရဲ့ Legend Star Facebook နဲ့ YouTube channel လေးကိုလည်း follow နဲ့ subscribe လုပ်ထားကြပါနော်အားလုံးကိုကျေးဇူးတင်ပါတယ်